လူငယ်များငငေပါသေးတဲ့အမှုတော်နဲ့ဝေးပါသေးတဲ့မလောက်ပါနဲ့တင့်ကိုဖျားကင်စိတ်ဝင်စားတယ်တင့်ကိုဖျားကင်ခေါ်နေတယ်တင့်အဖြစ်လူတွေများစွာဖျားနှုတ်ဘတ်တော်ကိုကြားဖို့ဖြစ်တယ်ဒီကနေ့လူငယ်များတူရေးမန်ဟျာရှိဒ်နိုကိုခေါ်မယ်စကားပြောမယ်ဒါမဲ့တတိထားပါတင့်တို့ကြားဖို့လို့ ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါれဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်နဲ့ခေါင်းအယူဖို့ရန်ဖခင်ဘုရားပြင်ဆင်ပေးတဲ့အတွက်အထူးပဲဝမ်းသာပါれခန္ဓာလေးဆုတောင်းဆက်ကရအောင်အဖဘုရားနာမတော်ချီးမွမ်းပါ၏ခြေဆုတင်တဲ့အဖအရောက်တိုင်းရဲ့တတ်တက်ကိုလက်တော်ရဲ့အနန္တနဲ့ခံယူရမယ့်နှုတ်ကပတ်တရားစကားများဘုမဝิญညာတော်အလုံးလုံးပြီးအရောက်တိုင်းရဲ့စိတ်နှလုံးထဲမှာနှုတ်ကပတ်တော်ကိုဖွင့်ပြလျက်တည်ဆောက်ခြင်းရှိပါမိအကြောင်းတခင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနန္တပါれဖခင်အာမင် သမားရောက်စီပထမဆောင်အခန်းကြီး3အိတ်ကနေ3 ठी ကျွန်တော်ဖတ်ပါမယ်။သူငယ်ရှမွေလာသည်အဲလီရှေ့တွင်ထာဝရပြားဤအမှုတော်ကိုဆောင်ရွက်လေဤထိုကာလ၌ထာဝရပြားဤနှုတ်ကပတ်တော်သည်네ပါဤထင်ရှားသောယူပါယုံမရှိတယံယောခအဲလီသည်မိမိနေရာ၌အိတ်လျက်သူဤမျက်စီမှုံတော်ကြောင့်မမြင်နိုင်သည့်ကာလဖယားသခင်ကြီးတိတ္တာတော်ရှိရာ သောရာပြာကြီးအင်တော် night မိခွတ်မသေးမီရှမွေလသည်လည်းအဲ့လျက်ရှိတော်ခါဖိယသခင်ရဲ့အင်တော်မှာဖျားခံထားတဲ့ယေပရောဟိတ်အေလိရှိပါတယ်အဲ့ဒီအချိန်မှာနှုတ်ကပတ်တော်ကလည်းအလိုแหนပါလာပြီနှုတ်ကတော်แหนပါတယ်ထင်းထင်းရှားရှားယူပါုံနေမရှိတော့ဘူးရှမွေလဆိုတဲ့လူငယ်လေးတခါမှဖိယခင်ခေါ်တယ်မကြဘူးဘူး ဒါပေမဲ့အဲလီကတော့ကြားဘူးတယ်လေအဲ့မှာမှုတော့ဆောင်တာကြားပြီဟိုသူကအဲ့ဒီနေ့ညထူဆန်းနေရှမွေလာအဲ့ဒီနေ့နဲ့ဘုရားသခင်ခေါ်ဆောင်ကြားတယ်အပိုင်ငယ်လေးသာဝရဘုရားသည်ရှမွေလာကိုခေါ်တော်မူ၍ရှမွေလာကအကျွန်ုပ်ရှိပါသည်ဟုထိုးသဖြင့်အဲလီထံသို့ပြေး၍ကိုတော်ခေါ်တော့ကြောင်းကျွန်ုပ်လာပါသည်ဟုဆိုလျင် เอลีงาไม่ขอไอ้တော့หูโซดี้ไอ้ตอนชะมวยลาดิตั้วล้วยไอ้เปลี่ยนเลยอีพญาทิขินสีก็ขอท่านจ้างได้ชะมวยลาชะมวยลาบาเทนแหละเอลีขอได้เทนน่ะพญาขอเราตะคอกมาไม่จ้างพูด่ะอะดอเอลีขอได้เทนน่ะบ่เอลีสิตั้วยอเอลีก็ပြောเลยงาตางาไม่ขอพูเปลี่ยนตั้วไอ้ดันน่ะเปลี่ยนตั้วไอ้ก็อป่ายไง6ตะพันธ์ทาวรพญาก็ ရှမွေလာကိုတော်မူလီရှမွေလာသည်ထပီးလင်းအေလိထံသို့သွား၍ကိုတော်ခေါ်သောကြောင့်ကျွန်ုပ်လာပါသည်ဟုဆိုသောအေလိကငါမခေါ်င့တာအိတ်တော်ဟုဆို၏ဖခင်ကခေါ်သည်ရှမွေလာရှမွေလာကလည်းအေလိခေါ်တယ်ထင်လို့သူ့ဆရာစီသွားရောဆရာကြီးဆရာခေါ်လို့ကျွန်တော်လာတဲ့အေလိကပြောတယ်ငါတာငါမခေါ်ဘူးပြန်သွားအိတ်ဒါနဲ့ပဲပြန်လာအိတ်ကောကဲအပိုင်းငယ်ခုနှစ် ရှမွေလာသည်ထာဝရဘုရားကိုမသိသေး၊ဗျာရိတ်တော်ကိုမခံရသေး။တတိယအကြိမ်ထာဝရဘုရားကရှမွေလာကိုခေါ်တော်မူလျင်ရှမွေလာထားပီးလျင်အေလိထံသို့သွား၍ကိုတော်ခေါ်သောကြောင့်အကျွန်ုပ်လာပါသည်ဟုဆိုသောထာဝရဘုရားသည်ထိုသူငယ်ကိုခေါ်တော်မူကြောင်းကိုအေလိသည်ရိပ်မိလျင်တင်သွား၍အိတ်ဦးတော်တတိယကြိမ်ဘုရားထပ်ခေါ်တယ်။ ชะโมยราโกชะโมยลาทักขอเดชะโมยลาลิพยาบยไรดโตไม่ยะบูบูลิไม่ยะบูรอยะยินแลไม่ตีบาบูเสียยีเสียขอโลจนรอลาเดเอลีก็เกลเปลี่ยนตัวเอ๊ะงาไม่ขอบูดาเบเมเอลียิ้มมิทวาบิพยาขอดาบาโลเลยพยาไอ้นี่โลขอตัดเต๋ซอราบุดูตีแลเสียเอลีตีเดบาโลตีแล ดัจิบิเลพญาขอท่านขณะๆจะพูดดิจะพูดတော့ดี लो อตันမျိုးดี लो ပုံစံမျိုးကအဲ့ဒါဖရာခေါ်တာအတွေ့ကြုံရှိတော့ဒီတစ်ခေါက်တော့ပြန်ตั้วไอ้ပဲပြေ ओ, ာတာမဟုတ်ဘူးအโปတချောင်းထပ်ပြောပြေးလိုက်တယ်ရှင်မွေလာဦးเอลีကဘာပြောလဲတိล่ะအပိုင်ไงကိုသင်ตั้ว၍ไอ้อูတော့နောက်တစ်판ခေါ်လည်ရင်โอ้ฐาวတာဖရာအမိတ်ရှိတော်မူပါ โกรจุนจ้าบาดีหุหยอดยามิอเจ้าชะมวยละโกหมาทาดีอตัยชะมวยละตวาอยู่มิมิญาไนเอลีอีดีตะคาร่อเสียเอลีก็ชะมวยละโกตินไปไล่เดดีตะคาวอตันจ้าหญิงงาสีมะลาเนะดีโลทูไล่ชีบาเรโกรอเมดอชีบาโกรจุนจ้าบาเดดีโลทูไล่บาเดมินโกพะยาขอเนราดาเน่เบ ชะโมยล่ะหมัดหาได้ถ้าพยาขอล่ะเว้ยตีตัวด่าจนจะบอกแม่เนาะดีหลุนเหงเลยพยาขอหยังก็ตีหลุล่ะไม่ได้ปะหูอต้วจองก็ฉิล่ะไม่ฉิปะหูอต้วจองฉิตาหมัดมีตายึดจัดตาบดุเลยเสียเออีล่ะเอ้อดิคนี่จนอ้าปี้จินในอย่าคะดิคนี่หลุนเหงเมียตูเรเมน သူရေမန်းလို့ပြောကျင်တဲ့ရှမွေလာကိုလူငယ်လေး၀ิญဉ္ဇီရကိုခြေလမ်းပြင်လာပြီးဖះရရှိတင်တို့ကိုခေါ်မဲစကားပြောမဲဒါမဲ့တတိထားပါတင်တို့ကြဘူးလို့လားတင်တို့ထင်ရှားတဲ့ပြားတွေယူပိုင်ုံရဘူးလို့လားဖះခေါ်မန်းသိလို့လားမသိဘူးကြားလည်းမကြားဘူးဒါဆိုဘာလုပ်မလဲဆရာအေးလီစီသွားတယ်ရှမွေလာကဆရာအေးလီကပြန်တင်ပေးမှသိတာမလား အဲဒီဆရာအလီယားပါလေသိလားဒီလိုကျွန်တော်ပြောကြည့်နေ yesterday man yesterday man အရင်ကရင့်ကြက်ခဲ့တဲ့ဆရာတွေဖျားတုံးခဲ့တဲ့ဆရာတွေသူတို့တွေစီကိုတွားရတယ်တင်ကားစားတွေယူပါဖခင်က yesterday man နဲ့ today man ကိုချိန်ထားပေးတယ်နော်ချိန်ထားပေးတယ်အဆက်ပြုတ်ဖို့မစင်စားကြနဲ့ဟာဒီလူတွေက yesterday man နေပဲတွားတွားတော့မင်းတို့ခင်မော့ဘူးခစ်ကုန်ပြီအိမ်ပြန်တော့မလောက်ပါနဲ့ မလောက်ပါနဲ့သူတို့စီမှာကျွန်တော်တို့မသိတဲ့အတွေ့အကြုံတွေအများကြီးရှိတယ်ခံယူပါ Yesterday man နဲ့ tournament တွေကိုတော့ငယ်သေးတဲ့ကြောင်ထိုးဘောမစင်စားနဲ့တွဲခေါ်ကြပါအေးလီကိုကြည့်ပါရှမွေလာကိုတွဲအိတ်တွဲအိတ်ကြီးပဲပြောသလားမဟုတ်ဘူးတုံးကျိန်မြောက်မှာပြောပစ်လိုက်တဲ့ရှိပါတယ်ကိုတော့အမိတ်တော်ရှိပါသင်ပေးလိုက်တယ်မဟုတ်လားအဲ့ဒါပါလေလက်တွဲခေါ်တာနေရပေးတယ်နော် တင်ပေးတယ်နော်ချစ်တော်ညီကိုမောင်နှမဒီနေ့ yesterday man နေဆရာကြီးတွေ tournament လူငယ်လေးတွ स स ေကိုတွဲခေါ်ရမယ်နေရပေးရမယ်တင်ပေးရမယ်တင်ပေးတာတကူတဲမဟုတ်ပါလေတင်ပေးရမယ်ဆွဲတင်ပေးပါကြောင်မထိုးပါနဲ့ကြောင်မထိုးပါနဲ့နှစ်ဖွဲ့စလုံးဆက်ဆက်မှုရှိဖို့တိတ်အရေးကြီးတယ်တာနဲ့ပဲ ชมวยล่ะทอไอบีอปายเน่ตะเซจนอ่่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  အပိုင်းငယ်၁၁ vartheta ဘုရားကတည်ကြသောသူတိုင်းနားနှဖက်ခါးစေခြင်းကငါသည်ဣတရေလအမျိုး၌ဒသုံတစ်ခုပြုမိဘုရားဟာဘလို့အကြံစီရှိလဲအေလီယမိသားစုတွေကိုဘုရားကဘာလုပ်မလဲဖယားရဲ့အလိုတော်နဲ့အကြံစီကိုရှမွေလကိုဘုရားဖွင့်ပြတယ်ချက်တော်ညီကောင်မောင်တို့မှာဖယားရှင်ဟာတူဒီမန်ကို အနာကမှာဖျားရှင်လုံမဲ့အရာတွေဖျားရှင်ဖွင့်ပြတယ်။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာဖျားရှင်စကားအများကြီးပြောခြင်းတယ်။လူငယ်များငငေပါသေးတယ်။အမှုတော် ਨੇ ဝေပါသေးတယ်။မလုပါနဲ့တင့်ကိုဖျားရှင်စိတ်ဝင်စားတယ်။တင့်ကိုဖျားရှင်ခေါ်နေတယ်။ရှိတဲ့နေရာကနေဖျားရှင်အတန်ကိုကြားရင်ရှိပါ रे ကိုတော့အမိတ်တော့ရှိပါလို့ပြောလိုက်ပါဖျားဟာ တဲ့အပြည့်လူတွေများစွာဖခင်နှုတ်ဘတ်တော်ကိုကြားဖို့ဖြစ်တယ်အဲ့ဒီချိန်ကနေစပြီးရှမွေလာရဲ့အသက်တာကိုဖခင်သခင်အုံပြုသွားတယ်ဘယ်တော့ຕົုံသွားသလဲဆိုရင်ဓမ္မရာစဉ်ပထမဆုံးအခန်းကြီး3အပိုင်းငယ်29ရှမွေလာဒီအစင်အတိုင်းကြီး၍ထာဝရဘုရား၏တူနှစ်အတူရှိတော်မူတပြည့်တူဤစကားတခုံးမြပြည့်စုံခြင်းကအခွင့်ပေးတော်မမှု ရှင်မွေလာလေးဟာဖရာနဲ့အတူအသက်ရှင်အသက်ရှင်လာဖရာအတန်ကိုကြားတဲ့ဖရာနဲ့အတူသွာလာတဲ့အဲ့ဒီခါရှင်မွေလာဘာဖြစ်လာလဲအစင်အတိုင်းကြီးတယ်အရိပရဘာလဲခန္ဓာပိုင်းဝိညာဉ်ပိုင်းစိတ်ပိုင်းလူမှုရေးပိုင်းသူ့ရဲ့အတ္တဓာဟာဝိညာဉ်ပိုင်းနဲ့မြေကြီးပေါ်မှာအသက်ရှင်တဲ့ကာလတွေဟာအစင်တိုင်းကြီးတယ်ကြီးသွားတာမျှတာဖရာယေရှုပြုလာတယ် today မင်းဘုရားနဲ့တွေ့ပါသိရဲ့ကြည်ထွားမှုဟာမျှတသွားလိမ့်မယ် amen ဓမ္မရာဇဝင်ပထမဆုံးအခန်းကြီး3အပိုင်းငယ်20သူသည်ထာဝရဘုရား၏ prophesy ဖြစ်ကြောင်းကိုဣသရေလအမျိုးသားအပေါင်းတို့သည် डान မြို့မှာစ၍ဗေရရှေဗမြို့တိုင်အောင်တည်ကြ၏ရှမွေလလေးဟတကယ့်ဘုရားလူပါတကယ့်ဘုရား prophesy အစစ်ပါ ကိုယ်ဘဇကနေလိုက်ပြီးငါဟာပရောဖက်ဖြစ်တယ်ငါ့ကိုဖယားတစ်ခေခန်းနေပြောเสียမလို့ပြောเสียမလို့ရှမွေလာဟာပရောဖက်အစစ်ဖြစ်เจ้าကိုဖယားကဣတရေလလူတွေတိအောင် डान မျိုးကနေ베르ရှေဘမြို့အထီးတိုင်အောင်ဖယားကကြင်ညာပေးတယ် hallelujah ဖယားကတိစီတာဖြစ်တယ်တူရေမဲนี่ညီကိုမောင်နှမတို့ဖယားနဲ့အတူသွားပါ သင်မှန်ကြောင်းဟုတ်ကြောင်းကြေညာเสียမှာလို့ဖျားသခင်တိစေมาဖြစ်တယ်။ဟာလေလုယာဓမ္မယောဇေပထမဆောင်အခန်းကြီး3အပိုက်ငယ်27ဖြစ်ပါတယ်။သာဝရဗျာတိရှီလောမျိုး၌အထက်ထက်တင်ရှားတော်မူ၍သာဝရဗျာကြီးနှုတ်ကပတ်တော်အားဖြင့်ရှမွေလအားဗျာဒိတ်ပေးတော်မူ၏။ရှမွေလဇကားသည်ဣတရေလအမျိုးတျှောက်လုံး၌နှံ့ပြလီ၏။ ชามวยลาลีบายาและพญาทินสีก็นี่นกกระปัดตอยาเลยบ לו เฉยมายาล่ะแหนกกระปัดตอเนบ่าได้เฉยพญาเนี่ยตาอูตวยหมดปูเนี่ยบะลောက်ไปนกกระปัดตอนี่เนบ่าสิพญาရှင်ตึ้งโกน้าแลขวนไปมั้ยพ่นปะมาผิดดิอะคุกิอะคุกาลาหาจ้างษาอิมตันป้อได้กาลาผิดปีนกกระปัดตอเนบ่าได้กาลาผิดดิลงว่าไม่ดูวุเนาะจ้างษาเนี่ยนกกระปัดตอ ကျန်စားကတော့ပလူကိုပြန်လို့ပေါ်လာမမေးနဲ့ကျမ်းပိုက်ပောင်များစွာနဲ့ဖယားတစ်ခင်စီကဒိုက်ရိုက်ပြောတဲ့နှုတ်ကပတ်တော်အင်မတန်နေတယ်ချက်တော်ညီကိုမအောင်မားဒီနေ့လူငယ်တွေ ቱ ရီမန်ဖယားနဲ့အတူအပ်ရှင်ပါနှုတ်ကပတ်တော်네ပါနေတဲ့ကာလမှာသင်စီကိုဖယားကနှုတ်ကပတ်တော်ကိုစစ်လုံးမယ်သင်ဟာနှုတ်ကပတ်တော်ကိုအတတ်ထရရမယ်ဟာလေလုယာနောက်တစ်ချက်ပါလေ ชะมุยละสกาดิแลอีตริละอะမျိုးတျှောက်လုံးနိုင်နှံ့ပြားလीชะมุยละဘဇကပျောထုတ်တဲ့ဇကာอีตริละပြအဲ့ဒီတိုင်းပြတျှောက်လုံးနှံ့ပြားတယ်အဲ့ဒီခက်ကမီဒီယာတွေမရှိဘူးတော့ဒါကြောင့်ဒီနေ့ကျွန်တော်ပြောခြင်းเนี่ยငါမှာမီဒီယာတိမရှိဘူးဟာငါတို့ကနှုတ်ကမတော်တွေဝေငှရင်လဲနေရာအနှံ့ကိုမပို့နိုင်ဘူးစိတ်တမကြနဲ့သင်ဒီဖះရာနဲ့အသက်ရှင်မှာအာအိုးဘွယ်ဖះရှင်တင့်ကိုမစားမယ် ရှမွေလာအချိန်ကိုကြည်ပါ Facebook မရှိဘူးတာဘိမဖယားတကြီးနှံ့ပြစီတယ်မဟုတ်လားဖယားလှုပ်တာဒါကြောင့်အခု today မနေ့ yesterday မနေ့နဲ့ရန်ဖြစ်မနေနဲ့ရန်ဖြစ်ရမယ့်အချိန်မဟုတ်ဘူးသူကကြမ်းပိုက်တစ်မျိုးကိုကကြမ်းပိုက်တစ်မျိုးနဲ့ထားပြီးတော့အပြိုင်ဆိုင်လှုပ်ရမယ့်အချိန်မဟုတ်ဘူးဖယားနဲ့အတူအသက်ရှင်ပါအာအောဘွယ်ဖယားခင်ကတင့်ကိုမဆမှာဖြစ်တယ်ဖယားနဲ့အသက်ရှင်မဲဆို တဲ့ဟာဖျားလို့ဖြစ်ကြောင်းဖျားခင်လူတိုင်းကိုသိစေတယ်တင်းရဲ့ဝိညာဉ်ရေအစင်တိုင်းဖျားခင်ကြီးထွားစေတယ်နှုတ်ကတော့ဘယ်တော့ပဲရှားပါးပြည်အချိမှာနှုတ်ကတော့တင်းစီကိုရောက်လာလိမ့်မယ်တင်းရဲ့ဝေငှချက်တွေတင်းပြောနေတဲ့ဇာတ်တွေတိုင်းပြီးအနက်ကဘာအနက်ကိုဖျားသခင်ဖြန့်ပေးလိမ့်မယ်ဒါကြောင့်ဒီနေ့ကျွန်တော်ဝေငှနေတဲ့အရာကတော့ gesturement နဲ့ tournament အစဉ်ပြေရအောင် မပြောင်းရင်ဆိုင်ကြပါနဲ့ yesterday မနေ့ညားပေးပါဆွဲတင်ပါတင်ပေးပါတူရမန်ညားမလို့ပါနဲ့ yesterday မနေ့ကိုမင်းတို့ကိုဖះမတော့တော့ဘူးဖဲ့မလောက်ပါနဲ့တယောက်နဲ့တယောက်မိတ္တာရဖွဲ့လက်ခံယူကြပါတင်ယူကြပါဆွဲတင်ကြပါဒါဆိုရင်အမှုတော်နဲ့တာသနာထဲမှာဟယ်လိုတူရမန်အောက်ဝဲဖျားကင်းကိုချင်းမြောက်တာကို တတ်တင်တဲ့ကွာမြင်ရမယ့်အကြောင်းနှုတ်ကပတ်တော်နဲ့ဝင်ရတယ်အားလုံးကိုဘုရားခင်ကောင်းချီးပေးပါစေအတတ်တာကုဆက်ကတ်ခြင်းနဲ့ဆိုရှိတဲ့နေရာမှာမတရေအောင်ဘုရားရှင်နာမတော့ချီးမွမ်းတယ်ကိုရောကုယေရှုတင်တယ်တတ်တာများကိုဆက်ကတ်တဲ့အဖတချိန်တော့ဘုရားခင်အုံပြုခဲ့တဲ့သူများတွေကိုရောကုယေရှုတင်တယ်ဒီကနေ့ဆက်ပြည့်အုံပြုဖို့ယွေးကောက်ခြင်းခံရသောသူများတွေကိုရောကုယေရှုတင်တယ်အဖတချိန်တော့ကယွေးကောက်ခြင်းခံရတဲ့သူများအမှုတော်ဆောင်ခဲ့တဲ့သူများတတ်လာတဲ့လူတွေကိုနေရာမပေးချင်ဘူး ကြောင်ထိုးထားခြင်း ਨੇ ဒီသဘောမျိုးမရှိပါဘူးအเจ้าကျွန်တော်ဆွတောင်းပါဤဆွဲတင်ပေးတော်သူများဖြစ်ပါစေဒီကနေ့ဝိညာဉ်ရယားမတက်လှမ်းလာတဲ့လူငယ်များတစ်ချိန်တုန်းကဝိညာဉ်ရယားမှာပါဝင်နေစက်ကက်တဲ့ဘုရားကအသုံးပြုခဲ့တဲ့လူတွေကိုပြပယ်ပြီးတော့မှပြောဆိုခဲ့တဲ့ဇာတ်ရည်အတွက်နှောင်းတာရတယ်ခွင့်လွတ်ပါတကယ်ပဲလက်ရှိခြေနေကနေတို့စီမှာတွားပြီးသင်ခန်းစာယူတတ်သောလူငယ်များဖြစ်ဖို့ အရောက်တိုင်းရဲ့တတ်တာကိုစက်ကပါလေဖယားရှင်နဲ့ထီးတွဲပြောင်းလဲပြီးနေ့စဉ်ဖယားနဲ့တွားတဲ့လူငယ်များဖြစ်ပါမိကြအောင်ကျွန်တော်ဆုတောင်းပါတယ်လက်တော်တဲ့အနန္တဖယားရှင်ပြုတဲ့တတ်သေးအပေါင်းကိုမြင်တွေ့ခံစားရပြီးအသက်ရှင်တော်သူများဖြစ်ကြပါစေအရှင်ယေရှုနာမ၌ဆုတောင်း၍အနံပါတယ်ဖခင်အာမင် God bless you